Welcome, welcome, welcome to BFF with me, Mian No, here on MI Radio. First and foremost, you can listen to BFF with me, Mian No, and many other shows on MI Radio on MI Radio app that you can download both on Google Play and Apple Store. So today I have a special guest for today's live music. His name is Paul Austin. He's also a contestant from The Voice Myanmar Season 2. So let's all welcome him. Okay, it's your girl, Mian No. Catch me every Saturday from 3 to 6 p.m. on BFF with Mian No. Okay, well, but I'm also going to break that deal. I'm going to break that deal. We will do Mansa Tigas Kazakria, Ekria, the Chinsa Sura Yenjak, Natamara Yenjak, Sasura Singaro, Sennis at Donapim. Oh, okay, so Gingelia was an apa, no? Wasanapa, Jaumau, Lumusu Pitam, you know, where she lamb. Jauni by Maralushi, Dime, Piajauni by Marasur, Piajauni swing, Christmas Fury swing, no, so Pitta. โอเคดาเงินเลี้ยวาสนาป่ะเนาะเออโหตะเกเรดิอนุปัญญามาจาเตวบ่เนาะดิทะชินซะไปเนาะจ้องตะเตจ้องปี้ตัวได้ชินจ้าอลุลุเตบ่เนาะอลุเตชินมาดิทะวอยซ์โกลาเปลี่ยนเนี่ยเฉิงก็นี่ซะพี่รอทะชินเผ่ตะไสมะตั้วเมบ่เนาะเออปฐมาโรงก็จ้องตะนี่บ่ฮู้อูซาเปบิตัดเนี่ยจ้องตะนี่ได้เฉิงจ้าดิทะชินโหเล่ๆลุตตาเราบ่ฮู้อูดาแมลุดอลุนี่เมบ่เนาะดาแมไม่เตชาอูตัวผิดล่ะไม่ผิดล่ะซื่อแห่อะหมายให้สิ้นซ่าได้
ါတယ်ဥစ္စာအခုလည်းတကယ်လုံနေရတယ်ဆိုတော့ဘယ်လိုမျိုးခံစားရလဲမသိဘူးဒါတော့အိမ်မက်ထဲမှာလိုပဲပေါ့နော်အရန်ပျော်တယ်တချင်းဆိုရတာဒီအခုဒီအဆိုတော်ဆိုတဲ့ပုံစံမျိုးပြောပြီးပြောလို့ရတယ်ဆိုတဲ့အချင်းရောက်လာတဲ့အချိန်ကျတော့အရန်ဝမ်းသာတယ်ဗျဟုတ်ကဲ့ပါရှင်အဲ့ဆိုတော့ရှင်ပြိသက်တွေကိုပေါ့နော်ပထမအဆုံးသချင်းလေးတစ်ပုတ်လောက်အရင်ဆိုပြပါအောင်ရှင်ဘာချင်းလေးဆိုပြမလဲမသိဒီပထမတစ်ခေါက်ကိုတော့ကျွန်တော် when we were young တချင်းနဲ့ဆိုပြချင်ပါတယ်ဗျဟုတ်ကဲ့ပါဒါ Adele ရဲ့တကယ်အရန်ကောင်းတဲ့သချင်းလေးတစ်ပုတ်ပေါ့နော်အဲ့တော့အခု version လေးနဲ့ကျွန်တော်တို့နားထောင်မယ်ဆိုတော့ alright guys let's listen to Paul Agassi's cover of when we were young by Adele Everybody loves the things you do From the way you talk To the way you move Everybody here is watching you Cause you feel like home You're like a dream come true But if by chance you're here alone Can I have a moment Before I go Cause I've been by myself all night long Hoping you're someone I used to know You look like a movie You sound like a song My God, this reminds me Of when we were young Let me photograph you in this light In case it is the last time That we might be exactly like
like a movie. It was just like a song when we were young. Alright you guys, you're listening to BFF with me, Mian No, here on MI Radio. Again, don't forget to download the application for MI Radio app, and you can listen to all the shows on the app. So yeah, right now I have a special guest, Paul Augustine, in the house. I'm going to ask him about his experience during The Voice Myanmar Season 2. Hello, Guiyi. The Voice in Mahjong Nene Tiyo Wa, no? Hello, Guiyi. Di Piang Mwai Wo Blue Pilo Sa Biro Piang Tito Alam Dei. The Voice ကိုစပြိုင်ဖြစ်တာဆိုတာဒီစမြန်မာပြည်မှာစရှိကြရတော့ပြိုင်ဖို့တော့စိတ်ကူးထားတယ်ဒီစပိုင်းတော့ပြိုင်ပွဲတခြားပြိုင်ပွဲတွေလည်းပြိုင်ဖို့စိတ်ကူးထားပြီးမှမပြိုင်ဖြစ်ဘူးပေါ့နော်ဒီ The Voice မြန်မာကျတော့ဒီ online ကနေလည်းပြိုင်လို့ရတယ်ဒါပြင်လွယ်လေးလွယ်တယ်ပေါ့နော်ပြိုင်လိုက်တာဆိုဒါပြင်ကျွန်တော်အရန်ဟိုရာအထင်ကြီးထားရတယ် The Voice မြန်မာလည်း The Voice ပေါ့နော် The Voice ဖြစ်တဲ့အချိန်ကျတော့ကျွန်တော်မြန်မာပြည်ရောက်လာနေအရန်ဝမ်းသာတယ်ဆိုတော့ပြန်ဖြစ်တာပါအဲ့လိုပါပဲဟုတ်ဟုတ်ကဲ့ပါ The Voice ဆိုတော့ခုနကကိုပြောသလိုပဲဗောနနိုင်ငံတကာမှာအရန်ကိုအဲ့ The Voice ကနေပြီးတော့ထွက်လာတဲ့ဆိုလို့ဆိုတော့လည်းအများကြီးပဲလေဟုတ်တယ်နော်ပြီးတော့တကယ်ဒိုင်နေရလဲအလုံးဝနမ်ကဘာဗာနာမည်ကြီးနေတဲ့ဒိုင်နေလောက်ပြီးရဆိုတော့လေမြန်မာပြည်မှာလည်းအဲ့လိုပဲမြန်မာနိုင်ငံမှာတကယ်နာမည်ကြီးအဆိုတော်တွေကနေပြီးတော့ judge လုပ်ပြီးရဆိုတော့လေအဲ့တော့ပြန်ဝဲတောက်လျှောက်မှာလဲအခုအနေနဲ့ဆက်ဆောက်ဆုံးပြန်တဲ့အချိန်မှာဘယ်လိုပဲဖြစ်ဖြစ်ဒါအဆိုလောကတွေဝင်လာဖို့ပြန်ဝဲနဲ့စပြီးဝင်ရတယ်ဆိုတော့ဘယ်လိုမျိုးခံစားချက်တွေရှိခဲ့လဲမသိပြန်ပွဲဝင်တဲ့ကိုစဝင်တဲ့အချိန်မှာမျောလင်းချက်တွေအများကြီးမရှိသေးဘူး။ဒါပေမဲ့ပြိုင်ချင်တာတစ်ခုပဲတည်ရပါတော့။ကိုကတော့ဘယ်လိုပဲပြော0ကနေစရင်ဆိုဘာပဲလုပ်လို့အဲတစ်ခုတလမ်းမရှိအပေါ်တက်ဖို့ပဲရှိတာဆိုတော့အာပြိုင်မယ်ဆိုပြီးမှတချင်းအယုံကနေသွားတယ်ယုံကနေပြန်လာတာနဲ့အဲ80ပိုင်းချိန်မှာတချင်းအတန်တွင်းနေတွင်းပြီးတော့မှတိုင်းပို့ဖြစ်တယ်။ပို့တဲ့အချိန်မှာတော့ဘယ်လိုခံစားချက်နဲ့ပို့လိုက်လဲဆိုတော့အများကြီးခုနပြောလိုပဲမျောလင်းချက်တွေအများကြီးမရှိဘူး။ဒါပေမဲ့ကျွန်တော်စူးစမ်းကြည့်ရှင်တယ်ပေါ့နော်။ဒီဆိုတော့ဖဲ့ကိုအတန်မြန်မာပြည်ကကျွန်တော်တို့ညီကိုမောင်မလေးလက်ခံနိုင်မလားမလက်ခံနိုင်မလားဆိုတာလေသိချင်တဲ့အချိန်ကျတော့အမျိုးကျိုးစပြီးတော့စူးစမ်းဖြစ်တာပါဗျ။ဟုတ်ကဲ့ The first of all လေဒီခုံလှဲ့တဲ့ first audition ပေါ့နော်။အဲ့တုန်းကဘလောက်ရင်ခုံခဲ့လဲဆိုတာလေသိချင်ပါရဲ့ရှင်။ဟိုအဲ့ပထမဆုံးအခေါက်ကတော်တော်ဟိုတာဖြစ်တယ်။ပထမဆုံးအခေါက်ပေါ့နော်။ဒါဆိုတော့စင်ပေါ်မှာသွားဆိုတယ်။ဆိုတဲ့အချိန်မှာလဲ့တာမလဲ့တာကိုအာယုံမဆိုင်အောင်ဆိုပြီးတော့မှအဲ့အချိန်မှာထုံနေရယ်နော်။ခံစားချက်ကထုံနေရယ်။ဆိုတော့ဘာခံစားလိုက်လို့ခံစားလိုက်ရမှမသိဘူး။ဒါပေမဲ့ coach တွေလဲ့လာတယ်။လဲ့လာပြီးတော့၄ယောက်စုံလဲ့လာတဲ့အချိန်မှာမမျော်လင့်တာအောင်လဲ့လာ၄ယောက်စုံလဲ့လာတဲ့အချိန်ကျတော့အရန်ဝမ်းသာတယ်။အစင်ပေါ်နဲ့အောက်စင်းတဲ့အချိန်6000နဲ့တကယ်မြေကြီးနဲ့မထိဘူး။ထုံနေရတကူလုံးအရန်ဝမ်းသာခဲ့ရဗျ။ဟုတ်ကဲ့။ဟိုကိုကြီးပထမဆုံးလဲ့ပြီးတဲ့တိုင်ကသူများလည်းမသိဘူး။ကိုကြားပေါ့။အာဟုတ်ကဲ့ပါ။အဲ့တော့ကိုကြားပေါ့ပုံမှန်ရောကိုကြီးရဲ့ဘယ်လို feeling ရှိလဲသိပြပြပါဦး။အဲ့ချိန်တော့ကိုကြောက်ပေါက်အရင်ဆုံးလဲပေးဒါပေမဲ့အဲ့ဒီနေ့ဆိုတဲ့အချိန်မှာကိုကြောက်ပေါက်အရင်လဲလာရဲဆိုတော့ကိုကမသိလိုက်။ Oh. ဆိုရာဆိုနေတာဘာလို့အရင်လဲလိုက်လဲမသိဘူး။အဲ့လိုမျိုးဖြစ်နေကိုကြောက်ပေါက်အရင်လဲလာတဲ့အချိန်ကျတော့ဘာလို့လဲတော့မသိတော့ဘူးအချိန်မှာလဲလာတဲ့ coach တွေ၄ယောက်စုံလဲလာရဲဆိုတော့လဲလာပြီးတဲ့သူတွေအကုန်လုံးနဲ့ကျွန်တော်အရန်ဆိုတာကျေးဇူးတင်တယ်ပေါ့နော်ကျေးဇူးတင်တယ်သူတွေကျွန်တော်ရဲ့အတန်အတိအမှတ်ပြုပေးရလို့ခံစားရတဲ့အချိန်ကျတော့အရန်ဝမ်းသာပါတယ်ဗျ။ဟုတ်ကဲ့ပါအဲ့တော့အကိုဒိုင်တယောက်ကိုရွေးပြီးတော့အကိုဒီပြိုင်ပွဲကိုတောက်လျှောက်ပြန်ပြစ်တယ်ပေါ့နော်။ဘာကြောင့်အဲ့ဒိုင်ကိုရွေးပြစ်တာလဲပြပြပေးပါ။ဟမ်အဲ့ဒါကလည်းကိုစပိုင်းတော့ကျွန်တော်အုံနောက်ထဲမှာစဉ်းစားထားတယ်ဆိုတာကြီးမရှိဘူး။စင်ပေါ်မှာတက်ပြီးတော့မှစဉ်တော့စဉ်းစားတာပေါ့နော်သူကိုကြောက်ရွေးရမလား။အမနီရရမလားအပီကိုကွာစားနီကိုအင်ချန်ဘဒုရရမလဲဆိုကျွန်တော်ဆုံးဖြတ်ချက်မချထားဘူးအစင်အောက်မှာကွာအဲ့ဟာပဲစဉ်းစားပြီးတော့စိတ်ပူတာတချင်းဆိုဖို့စိတ်မပူဘူးတကယ်လို့လဲလာရင်တကယ်မလဲလာဘူးဆိုရင်တော့လည်းရွေးစရာမရှိဘူးပေါ့နော်လဲလာလို့ရှိရင်ဆိုငါဘဒုရရမလဲအဲ့စင်ပေါ်ထိရောက်သွားတယ်အဲ့ခံစားချက်မဆုံးဖြတ်ထားတော့ဒါနဲ့စဉ်းစားအဲ့ဒီတုန်းကတီမှာပြတာနည်းနည်းတူသွားတယ်တကယ်တမ်းကျွန်တော်စဉ်းစားတာတချင်းဆိုတာထက်ဖို့ကြားတယ်ဟုတ်ကဲ့ပါဖို့ကြားသွားတယ်အဲ့နဲ့နောက်ဆုံးရွေးဖြစ်တာတော့ကွာဇာနေပေါ့နော်ဒါပေမဲ့ကွာဇာနေရွေးဖြစ်တဲ့ဆုံးဖြတ်ချက်ကလည်းမမားလို့တော့ထင်ပါမမားဘူးပေါ့နော်ကျွန်တော်အရန်ဝမ်းတာတဲ့ကွာကြီးနဲ့သွားတဲ့တောက်လျှောက်တစ်လျှောက်လုံးနဲ့အရန်ဝမ်းတာခဲကွာကြီးကိုဘာကြောင့်ရွေးဖြစ်တယ်ဆိုတော့မဟုတ်ဒါပေမဲ့ကိုရွေးဖြစ်တဲ့အပေါ်မှာတော့ကိုအရန်ချိန်နေတယ်ဟုတ်ဟုတ်ကဲ့ပါကိုအားစားနေဆိုတာကလည်းတကယ်အမျိုးသားအဆိုတော်ရင်းမှာပေါ့နော်တကယ် range လည်းအကျယ်ကြီးသူခေတ္တခါတော့ကလည်းအရင်ပေါ့အောင်မြင်ခဲ့အခုချိန်ထိပေါ့နော်မပြတ်ကွယ်သွားတဲ့အဆိုတော်တယောက်ဖြစ်တဲ့အတွက်ပေါ့နော်ပြီးတော့ပြိုင်ပွဲဝင်ကနေပြိုင်ပွဲဝင်တယောက်ကနေပြီးတော့ပေါ့နော်အဆိုလောကရဲ့ဝင်လာတဲ့သူဆိုလို့ရှိရင်အများနဲ့လူမျိုး basic တရားအစသိလာတယ်ပေါ့လို့မျိုးလုံးမြင်တယ်ပေါ့နော်ပြိုင်ပွဲဝင်လာတာဖြစ်တဲ့အတွက်general အများကြီးကိုလည်းစုံနိုင်ခဲ့တယ်ဘယ်လိုမျိုးလူပေါင်းစုံနဲ့လည်းတွေ့ရတယ်ပြီးတော့လူအများကြီးနဲ့လည်းလှုပ်လှုပ်ရတယ်အဲ့တော့ဘယ်လိုမျိုးအဆိုတော်တယောက်အတွက်ပေါ့နော်အခြေခံနေအများကြီးတင်ယူလိုက်ရတယ်လို့မျိုးလုံးကတော့ထင်တယ်အခုအနေနဲ့ရောဘာတွေတင်ယူလိုက်ရလဲမသိဘူးရှင့်
ပြန်ပွဲဝင်သွားတယ်ဆိုတဲ့အချိန်မှာခုနညီမပြောသူတွေပဲကျွန်တော်တို့ဒီပုံမှန်ရှိတဲ့အချိန်မှာပုံမှန်စုံနေကြနေရနေမှမတူတဲ့အတွေ့အကြုံအများကြီးရှိရဲ့အဲတင်ယူစရာတွေအများကြီးရသွားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်အနေနဲ့ကျတော့ဒီအလုပ်ခွင်ထဲမှာလုပ်နေတဲ့အချိန်မှာကျွန်တော်ဝါသနာမပါဘူးစိတ်ကိုမနှဲဆွဲထားရတာဆိုတော့အဘိ stress တွေအများကြီးဖြစ်ခဲ့တယ်အလုပ်လုပ်တဲ့အချိန်မှာအခက်အခဲအများကြီးဖြစ်ခဲ့ရှိခဲ့ရပေါ့နော်အခက်အခဲအများကြီးရှိခဲ့တဲ့အချိန်ကျွန်တော်ကကျောင်းပြီးတာ graphic design နဲ့ကျောင်းပြီးတာအလုပ်လုပ်တော့ marketing ကိုလုပ်တာဆိုတော့ကျွန်တော် experience က0ကနေစခဲ့ရတာ0ကနေစခဲ့တဲ့အချိန်ကျတော့ဒီ device ဒီမှာလာပြိုင်နေဆိုအဆူရောလုံမယ်လို့စဉ်းစားတဲ့အချိန်မှာကိုကငငယ်လေးကတော့ဝါသနာပါတယ်ပေါ့နော်လုံနိုင်မယ်ဆိုရယ်ယုံကြည်ချက်လည်းကိုမှာအနေနဲ့အကျဉ်းတော့ရှိတယ်ဒါဆိုတော့ကို0ကနေတော့ marketing ကိုစခဲ့တာဆိုဒီအဆူရောဆိုမစနိုင်စရာမရှိဘူးပေါ့နော်အဲ့ရဲ့ခွန်အားနဲ့ကျွန်တော်စခဲ့တယ်စပြီးတော့မှ device ကနေပြီးတော့မှရခဲ့တာတော့အများကြီးပဲအဲဥပမာပြောရရင်ဆိုမပမန်ကြီးမုံတို့ဆိုရင်လည်းသူတို့ကတခြားအလုပ်တွေမလုပ်နိုင်ဘူးတခြားအလုပ်တွေထဲသူတို့ကဒီအမှုပညာကိုဦးစားပေးမှလုပ်ကြတာဆိုတော့ကျွန်တော်အစပိုင်းတော့အလုပ်ခွင်ထဲမှာရှိနေတဲ့အချိန်ကျတော့အလုပ်ခွင်လုံးမှပဲအဆင်ပြေမယ်ကိုကလစာပုံမှန်ပေါ့နော်အဲ့မျိုးတည်ချတဲ့အရာလေးကိုအာယုံစိုက်မိတယ်ဒါနဲ့မပန်တို့ကြည့်တဲ့အချိန်ကျတော့သူတို့ကဒီအမှုပညာထဲမှာလုပ်နေပြီမဲ့လဲသူတို့အချိန်တွေတစ်ခုထိရောက်နေတာပဲဆိုတော့အဲကိုအားအများကြီးဖြစ်စေရပေါ့နော်နောက်တစ်ခုကကျတော့ကိုကျွန်တော်ရဲ့ coach စီကနေကျတော့ဘာရလဲဆိုတော့သူကဖျားတရားရန်ကိုင်းဆိုင်နေသူအရန်အောင်မြင်နေပါတယ်သူအရန်ချမ်းသာတယ်သူပတ်စံအများကြီးရှိရဲ့ဝင်ငွေအများကြီးရှိရဲ့ပေါ့နော်ဒါပေမဲ့သူရဲ့ယုံကြည်ချက်သူဖျားကိုသူဘယ်တော့မှမမေ့ဘူးဆိုတဲ့ဟာလေးကျွန်တော်သင်ယူရရှိခဲ့ရပြဟုတ်ကဲ့ပါရှင်ဒါကတော့အရန်ကောင်းတဲ့ value တွေပေါ့နော်အခုနပြောသွားသလိုပဲအစိုးရတယောက်ကို basic ကနေပြီးတော့စတဲ့အတွက်ဘယ်လိုလဲအောက်ချီနည်းနည်းခိုင်သွားတယ်လို့တော့ပြောလို့ရမှာပေါ့နော်ဟုတ်ကဲ့ပါရှင်ဒါကတော့ပြိုင်ပွဲနဲ့ပတ်သက်တဲ့ experience ပေါ့နော်နောက်တစ်ခုကကျတော့ပြိသက်တွေပေါ့ပြိသက်တွေရပါတယ် the voice ဆိုတာလည်းတကယ်ကိုပြိသက်တွေအရန်အားပေးတဲ့ပြိုင်ပွဲတစ်ခုဖြစ်တဲ့အတွက်အခုပြိသက်တွေနဲ့ဟောဘယ်လိုမျိုးဘယ်လောက်ထိရခဲ့လဲဆိုတာလည်းသိချင်ပါတယ်ရှင်ပြိသက်တွေဘယ်လောက်ထိရအဲ့ပြိသက်ဘယ်လောက်ရခဲ့ရခဲ့တာမဟုတ်ဘူးပေါ့နော်ဘလိုမျိုး feedback တွေရခဲ့လဲပေါ့နော်ပြီးလို့ရှိရင်ပြိသက်တွေရောဟိုဘလိုမျိုးအခွန်အားဖြစ်စေခဲ့လဲဆိုတော့သိချင်တာပါရှင်ပြိသက်တွေရအဲ့ခွန်အားတော့အများကြီးရရှိခဲ့တယ်ပြိသက်တွေကနေမှကျွန်တော်အားပေးရဆိုပုံမှန်မှာတော့ကျွန်တော်အစပိုင်းတော့ဝင်ပြိုင်တာ English station နဲ့ဝင်ပြိုင်တာဒါပြီးကျွန်တော်တို့ဒီမြန်မာညီကောင်မတွေလက်ခံမလားမလက်ခံဘူးလားကျွန်တော်မသိချအောင်အဲပုံမှန်အားဖြင့်ဆိုလွန်ခဲ့10နှစ်လောက်ကဆိုရင်တော့ကျွန်တော် English station နဲ့လာပြိုင်လို့ရှင်ဆိုရင်အစင်မပြေလောက်လို့ကျွန်တော်ထင်တာပဲဒါပေမဲ့အခုကျတော့ကျွန်တော်ညီကောင်မတွေကအရန်လက်ခံနေပါတော့သူတို့တွေကကျွန်တော်အင်္ဂလိပ်သင်းဆိုရင်လည်းလက်ခံပေးရမြန်မာသင်းဆိုရင်လည်းလက်ခံပေးရချင်းကြောင့်ကျွန်တော်အရန်ဝမ်းသာရတယ်နောက်ဆုံးဒီ final နေ့ပါတော့နောက်ဆုံးနေ့မှာသူတို့ရဲ့အားဘယ်လောက်တောင်မှကျွန်တော်ခံစားရလဲဆိုနောက်ဆုံးနေ့ကျွန်တော်ကတော့ winner တော့မဖြစ်ဘူး first runner up ပါတော့ first runner up ဖြစ်တဲ့အချိန်ကျတော့အဲဘယ်လိုပြောမလဲသူတို့တွေကသူတို့ရဲ့နှလုံးသားထဲ winner ပဲလို့ပြောတယ်ဘလောက်တောင်သူတို့နှလုံးသားထဲမှာပြည့်ရှံနေတယ်မသိဘူးကျွန်တော်ကတော့ကျွန်တော် winner ပဲ winner ဆိုရယ်ခံစားချက်ကနေလုံးဝမရောက်အဲ့ညာတော့ဘလောက်တောင်ပြောလဲဆို winner တယောက်ရတဲ့ပျော်ရွှင်မှုထဲတော့လုံးဝမရောက်ဘူးဗျအဲ့ညာတော့အယံဝန်တာရပါတယ်ခွန်အားလည်းအယံဖြစ်တယ်သူတွေတွေကိုလည်းကျွန်တော်တချင်းနေနဲ့လည်းသူတို့ရဲ့ပေါ်မှာရှောက်လန်းသွားတဲ့အခါမှာခွန်အားတွေအများကြီးဖြစ်ဖို့အတွက်ကျွန်တော်ပြင်ဆင်နေပါတယ်ဗျဟုတ်ကဲ့ပါရှင်ကဲအဲ့ဆိုလို့ရှိရင်ပရိသတ်တွေအတွက်ကိုဒုတိယတချင်းလေးအနေနဲ့ဘာလို့ဆိုပြမလဲမသိအဲဒုတိယတချင်းတစ်ပုတ်အနေနဲ့ကျွန်တော် she will be love ဆိုတဲ့တချင်းနဲ့ဖြောဖြေးချင်ပါတယ်ဗျဟုတ်ကဲ့ပါရှင်ဒါဒီချင်းလေးကလည်းအရန်ကိုနားထောင်လို့ကောင်းတဲ့ချင်းလေးပြလို့ရှိရင်ဘယ်လိုမလဲအဒမ်ကတေချာလေးဆိုထားတဲ့ version လေးလည်းရှိရပါတော့အဲ့တော့အခုအနေနဲ့ဘယ်လို version လေးလဲဆိုမလဲဆိုတော့စောင့်ကြည့်လိုက်ရအောင် Beauty Queen ofSome trouble with herself. He was always there to help her. She always belonged to someone else. I drove for miles and miles and wound up at your door. I've had you so many times, but somehow I want more.Every day out on your corner in the pouring rain, look for the girl with a broken smile. Ask her if she wants to stay a while, and she will be love, and she will be love. Tap on my window, knock on my door. I wanna make you feel beautiful. I know I tend to
anymore. It's not always rainbows and butterflies, it's compromise that moves us along. Yeah, my heart is full and my door's always open. You come anytime you want. Yeah, I don't mind spending every day out on your corner. Girl with a broken smile, ask her if she wanna stay a while, and she will be lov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 e. Alright guys, you're listening to BFF with me, Myeno, here on MI Radio. Make sure to listen to MI Radio on 96.1 in for Yangon. Right now, I have a special guest, Paul Austin. He is here with me and he's going to sing for you a few more songs. But right now, let's find out his favorites. All-time favorites in Chinese language. I know how many are ever loving. Ever loving or yen chai de. What's life to yen chai de? Yeah. Okay, but ba jang. So ever loving ga jar ro tua long rock punk ba go tua le. West life ya le lu mo fan le pop to. Nearly e ba go tua bon. Aro ba jang alu mo ma tu de jar ro. Ever loving ga jar ro chino tu ye music ko le chai de. Deke ro music to myao chino chai de. Ever loving ga jar ai chai ma pop de yan ho ra name ji ye ayan ho khit sa ni ye thi ma tu ye tachin le tu tu cha cha bo no tu tachin tu tu cha cha ye tu ayan chho de adik ra tu ye myet long pya pya le ji ma jino ayan chai khya bo no available ho the whatsapp ka jaw tu re so re tachin poun san app so yin yauk chaw le group bo no ya jaw group so jino so re jino so ni cha music tin ni le ayan kai de so ayan chai ဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အဲနောက်တစ်ခုကကြတော့အခုအဆိုင်ဆုံးတချင်းတစ်ပုဒ်ပေါ့နော် all time favorite ပဲအဲ့တချင်းကိုဘယ်ချိန်နားထောင်နားထောင်မယူသွားတဲ့တချင်းဆိုလို့ရှင်ရောဘယ်ချင်းလေးများဖြစ်မလဲမသိအဲအဲ့တချင်းတော့ခုနကကျွန်တော်ကြိုက်တဲ့အဆိုနဲ့တော့တိတ်မသူမသူမသူတော့ဆိုဒီငငယ်လေးကအရင်နားထောင်ဖြစ်တဲ့တချင်းကတော့အများရောဖြစ်ကတော့ကျွန်တော်ဖျားချင်းနေများနားထောင်ဖြစ်တယ်ဒါပေမဲ့မယူသွားဘူးလို့ပြောတဲ့အချိန်မှာမယူသွားတဲ့တချင်းကတော့အဲ့ my heart will go on. Celine Dion ရဲ့ chain ကတော့ဘယ်ချိန်နားထောင်နားထောင်သူ့ရဲ့ရုပ်နဲ့သူ့အဲ့ Titanic ကြီးကိုမြင်အောင်တော့မယိုးသွားဘူးပေါ့နော်ဟုတ်ကဲ့ပါရှင်နောက်ဆုံးကတော့ဒီတချင်မျိုးစားပေါ့နော်ဘယ်ချင်မျိုးစားကိုနားထောင်ရတာအကြိုက်ဆုံးလို့ပြောရမလဲဘယ်တချင်မျိုးစားဟုတ်ကျွန်တော်တော့ pop music ကိုကြိုက်တယ် pop rock ကိုကြိုက်တယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါတကယ်တမ်းကိုကိုတိုင်း music အမျိုးအစားရွေးချယ်ပြီးလောက်ရမယ်ဆိုလို့ရှိရင်တော့ဘယ် music အမျိုးအစားကိုအလိုမျိုးလောက်ချင်လဲမသိအဲကျွန်တော်ကတော့ပုံမှန်တစ်ချက်မျိုးတစ်ခေါက်နဲ့တစ်ခေါက်တော့မတူချင်ဘူးပေါ့နော်ညာရောဖြစ်တော့ကျွန်တော် pop တော့လောက်ဖို့တည်ချတယ် pop rock တွေလောက်ဖြစ်မယ်နောက်ပြီးတော့ EDM တွေပါလေကျွန်တော်လောက်ချင်သေးရယ်ဆိုတော့အများကြီးပဲလောက်ချင်တယ် country တွေလည်းကျွန်တော်လောက်ချင်တယ်ဗျအရှင် general အမျိုးအစားအကုန်လုံးတော့ကျွန်တော်ဆိုနေကျွန်တော်ရဲ့အတန်ပုံမူတရားပေါ့နော်ကျွန်တော်အတန်နဲ့အစဉ်ပြေမယ်ကျွန်တော်ရဲ့ဒီကျွန်တော်တို့အပင်းနေအညီကောင်မောင်မားတွေလက်ခံနိုင်မဲ့အရှင်မျိုးအစားမျိုးကျွန်တော်စူးစမ်းမှလောက်ချင်မယ်လို့စဉ်းစားတယ်ပရိသတ်တွေနဲ့အခုရဲ့ judgeအကိုရဲ့ coach ပေါ့နော်။နဲ့ judge တွေကအကိုဘယ်လိုတချင်းမျိုးစားနဲ့လိုက်ဖက်တယ်လို့ဝေဖန်ခဲ့လဲမသိဘူး။ပရိသတ်တွေကတော့ကျွန်တော်အမျိုးတချင်းအေးအေးလေးနဲ့လိုက်တယ်လို့ပြောထားတယ်ဗျ။ဟုတ်။ကိုအကြီးလည်းကျွန်တော်တချင်းအေးအေးလေးစုခိုင်းတာများတယ်။ဟုတ်voice ကအရင်ချိုလို့အဲ့လိုဘက်ကိုအေးအေးလေးဘက်ကိုသွားစေချင်တာမသိ။ဟုတ်မယ်ထင်တယ်ကျွန်တော်အတန်ကနည်းချိုတဲ့ဖက်သွားတယ်ဆိုတော့အဲ့လိုမျိုးသူတို့အေးအေးလေးနဲ့မျိုးအေးပါနော်တချင်အေးအေးလေးမျိုးမျိုးလေးဆိုတဲ့တချင်မျိုးတွေသူတို့ဆိုခိုင်းချင်တယ်ဟုတ်ကဲ့ပါအဲ့ဆိုရှင်တတိယတပုတ်အနေနဲ့ဗာတချင်လေးများဆိုပြောင်းလဲမသိဘူးအဲတတိယတပုတ်ကတော့ကျွန်တော်အရင်ကြိုက်တဲ့ Miley Cyrus ရဲ့ The Climb ကိုဆိုပြချင်ပါတယ်ဗျာအဲ့ဒါလည်းတို့တော့အေးအေးလေးပဲပေါ့လေချစ်ချိုလေးတချင်လေးဆိုတော့အာကို Paul Austin ရဲ့အာ version လေးနဲ့ The Climb ကိုနားထောင်လိုက်ရအောင်See it, that dream I'm dreaming, but there's a voice inside my head saying you'll never reach it.
every step I'm taking, every move I make feels lost with no direction. My faith is shaking, but I gotta keep trying, gotta keep my head held high. There's always gotta be another mountain, I'm always gonna wanna make it move. Always gotta be uphill battle, sometimes I'm gonna have to lose. Ain't about how fast I get there, ain't about what's waiting on the other side. It's the climb. The struggles I'm facing, the chances I'm taking, sometimes might knock me down, but no, I'm not breaking. I may not know, but these are the moments that I'm gonna remember most, yeah. Just gotta keep going, and I gotta be strong. Just keep pushing on, 'cause there's always gotta be another mountain. I'm always gonna wanna make it move. Always That's right, you're listening to BFF with me, Mian No, here on MI Radio. Alright guys, with me, Gopal Austin. I'm gonna ask him about his album that he's working on and when we will be able to hear it. Okay, so single album ဆိုတာကတဘုတ်ထဲကိုဆိုတော့အဲကူလို့ဆိုတော့အဲပြိုင်ပွဲပြပြချင်းဆိုတော့အယ်ဘမ်အထီတော့ကျွန်တော်မလုံနိုင်သေးဘူးဗောနော်ဒါပေမဲ့တချင်းအဲ့ MTV တခုတချင်းတပုတ်ကတော့အမြန်ဆုံးထွက်အောင်လုပ်မယ်ဒါပြီးနောက်ဆက်သွေးလေတချင်းတပုတ်တပုတ်ထွက်ဖို့တော့ကျွန်တော်ကြိုးစားနေရဗောနော်အယ်ဘမ်ကကြတော့ဒီအများကြီးလို့သိရအယ်ဘမ်လုပ်ဖို့ဆိုကျွန်တော် ပထမဆုံးတခြင်းလည်းဖြစ်တဲ့အချိန်ကျတော့ပရိသတ်ကိုကောင်းကောင်းလေးပြချပြချင်တယ်ဗောနော်အဲ့တော့အခုဒီနေ့ Imagine လောက်ထားတဲ့ပထမဆုံးထွက်လာမဲ့တခြင်းဆိုတော့ဘယ်လိုပုံစံမျိုးလေး Imagine လောက်ထားတာဆိုတာသိချင်ပါတယ်ကျွန်တော်ကနည်းနည်းဒါကတော့ကျွန်တော်ရဲ့တယောက်ထဲဗောနော်အခုဘယ်သူမှမပါသေးဘူးတခြားလူကြီးရဲ့အဆုံးဖြတ်ချက်တွေမပါသေးဘူးကျွန်တော်ခဏချင်းစဉ်းစားထားတော့ Classic ဗောနော်နည်းနည်းဟို 1990လို
ထင်ပါအားဖြစ်စေမဲ့တခြင်းမျိုးကိုလှုပ်ချင်နေပြဟုတ်ကဲ့ပါအဲ့တော့အချစ်ချင်းအလွမ်းတခြင်းအဆွေတခြင်းအတဲကွက်ခြင်းဆိုအရန်ဟိုဒါဘာလို့မဆိုလှုပ်နေကြရပေါ့နော်ဒါပေမဲ့တကယ်အားပေးတဲ့တခြင်းမျိုးဆိုတာဒါ message လေးတစ်ခုပေးရပါဘယ်ချင်းနားထောင်နေသူဘယ်လိုလဲစိတ်တက်ကြနေတဲ့ချိန်ပဲဖြစ်ဖြစ်အတဲကွက်နေတဲ့ချိန်ပဲဖြစ်ဖြစ်ပေါ့နော်ပျော်နေတဲ့ချိန်ပဲဖြစ်နားထောင်လို့ရတဲ့တခြင်းမျိုးလေးဆိုရင်မိုက်မယ်လို့ဒီမှာလှုပ်ချင်ပါတယ်ရှင်ဟုတ်ကဲ့တခြင်းကတော့တခြင်းလှုပ်တာတော့တသက်လှုပ်မယ်ဒါပြီးဆိုအခုဒီလာမယ့် life long ကြာလို့ရှင်ဆိုလဲ16 6ရက်နေကြာလို့ရှင်လဲကျွန်တော်တခြင်းအစ်ကျွန်တော်ညီမလေးရေးပေးထားတဲ့တခြင်းတစ်ပုဒ်အဲ့ဒါတော့အချစ်တခြင်းမှာ तू ကတော့ तू ကအချစ်အကြောင်းနေပြောတာ तू ကအရင်ကျွမ်းနေဆိုတော့ तू အချစ်တခြင်းလေးတစ်ပုဒ်ကျွန်တော်ရေးပေးထားတယ်အဲ့ရှင်လဲဆိုဖြစ်မယ်ကြာအော်ဟလာအဲ့တခြင်းလေးကကြာဘမဆုမဆိုပြီးပြန်ပြီးပြပြပြပါFG Life Lounge ဒီ6ရက်နေ့ show ပွဲဟုတ်ဟုတ်ကဲ့ပါရှင်ဒါကတော့ဒါအကိုဒီ album မဟုတ်ဘဲနဲ့လဲ single လဲလုပ်ဖို့ရှိရဲဆိုတော့အဲ့ single လေးများဘယ်လိုမလဲအချစ်တခြင်းလေးများဆိုပြမလားမသိဘူးအော်ဆိုပြမယ်ဗျအခုဒီခါကိုကျွန်တော်အချစ်တခြင်းလဲဆိုပြမယ်ဗျဟုတ်ကဲ့အဲ့တော့ဘာချင်းလေးရောက်ရှိမလားမသိဘူးအချစ်ကတော့ချစ်နေမယ်ပေါ့နော်ဟုတ်ကဲ့ပါရှင်ချစ်နေမယ်ဆိုချင်းနဲ့ကျွန်တော်ပြောဖြစ်ဒါကတော့ဘယ်သူရေးပေးထားလဲဆိုတော့ချစ်ပြပြကျွန်တော်ညီမလေးလီတာပန်ပန်ဟုတ်ဟုတ်ကဲ့ပါရှင်အဲဆိုလို့ရှိရင်အကိုရဲ့ original သချင်းလေးပေါ့နော်ဒီ channel နေမှာအာ FG အမီးပေါ့နော်အမီးဆိုပြရမယ်အမီးရောဆိုရမလားပထမအဦးဆုံးနားထောင်ရမယ်လို့ပြောလို့ရပါတော့နော် MRD ပြိတက်တယ်နားထောင်လိုက်ရအောင်胸背他把的地眼晒单都都没没家昂得的谁如地昂龙我眼泪为个呗Guys, unfortunately, it's time for our special guest Paul Austin to go. But I go ahead and leave you to it. I am Jesus Demare. The channel is over here. Migo, you leave here to it, bye. Okay, Jesus Demare, just now pay call bill. Okay, bye. All right, guys. I hope you guys had a great time listening to this talk show and his music and his singing. So I'll see you guys next time. Bye. It's your girl, Mei Mian No. Catch me every Saturday from 3 to 6 p.m. on BFF with Mei Mian No.